ွဲခွာခြင်းနိုင်ငံတော်မှာချစ်ချင်းမြတ်တာအလံကိုငါဥညွတ်နေစေပါမိတန်လွင်မိတန်လွင်ဒီအချိန်ဆိုအေယာဝရီမြကန်းနှဖူးပေါ်ကငှက်ရွာလေးမှာရေတွေကြီးနေပြီဆိုတာမင်းမမိပါသေးရဲ့လားမိတန်လွင် အနည်း20ဆိုတဲ့ကာလတစ်ခုဟာတစုံတရာကိုမေ့ပစ်ဖို့လုံလောက်တဲ့အချိန်တစ်ခုဖြစ်နိုင်တယ်လို့ တစုံတရာကိုတိမ့်ဆဲဖို့လဲရွှေဖြစ်နိုင်တဲ့အချိန်တစ်ခုဖြစ်ရဲ့မင်းကငါအတွက်ရွှေအတိတ်ဖြစ်တယ်ရွှေပြစ္ဆုတ်ပံဖြစ်တယ်ရွှေအနာဂတ်ဖြစ်တယ်ငါမနဲ့ဖြန်တွေတယ်မင်းချေရာထင်ကြံခွင့်မရှိတော့တာမြေကြီးကိုလက်နဲ့ပုတ်ရင်တောင်လွဲနိုင်ပါရဲ့ဒါပေမဲ့ငါအတိတ်မှာဘယ်လိုလူကားမှဖြတ်ပစ်လို့လည်းမရတဲ့ ဘယ်တော့မှဖြစ်ဖြစ်ဖို့လည်းမကြိုးစားတဲ့မင်းချေရတွေဟာငါမနဲ့ပြန်တွေတဲ့တောက်ပနေမှာပါငါအဖို့တော့မင်းအပြုံးတွေဟာရွှေဖြစ်တယ်မင်းအကြည့်တွေဟာရွှေဖြစ်တယ်မင်းအတန်တွေဟာရွှေဖြစ်တယ်မင်းဆံရွယ်တွေဟာရွှေဖြစ်တယ်မင်းကိုယ်တင်းနှံ့တွေဟာရွှေဖြစ်တယ်ဝါဆိုဝါကောင်ရေတွေကြီးလို့တပေဒီအမဲ့ကောက်ဆုပ်ွယ်ရွဆိုရင် ကျူတော်ကတော့တော်တပြည်ဒီမဲ့မကြိုက်ပါဘမလကာဒီကိုတာခူးပေးပါတော်လို့ငါတော်လေးပြောတယ်လို့တန်ရောက်လိုက်ပြီးပြောခဲ့တဲ့မင်းအတန်တွေဟာခုတော့လွမ်းစရာတွေကြီးပါပဲမိတန်တွေလီစီရင်လှိုင်းမူလီလူရင်ထိတ်လန့်လေနာနှစ်ဖက်ကိုကြစ်ကြစ်ဆုပ်ကိုင်ညလုံးနှစ်ဖက်ကိုတင်းတင်းပေးလို့ကန်းကိုပြန်ကပ်ပေးပါလို့မိုဒန်နဲ့အော်လို့ နောက်တစ်ခါမလိုက်တော့ဘူးဆိုပေမဲ့ငါ့ကိုချစ်စိမ့်နဲ့အချိန်ချင်းလေးစည်းခဲ့တာပဲမဟုတ်လားလိုင်းကြီးလေးအောင်ဆိုပေမဲ့ဒုံနယောက်ရဲ့ချစ်ချင်းမြစ်ပြင်ကျဲမှာမင်းကလည်းလိုင်းမကြည့်ခဲ့ဘူးငါကလည်းလိုင်းတွေပေါ်မလော်ခတ်ခဲ့ဘူးတို့လေးဟာလိုင်းချက်ခုတ်ကလေးစီးကြတယ်တို့လေးဟာလေညင်းလေးစီးကြတယ်တို့လေးဟာ ညံ့နေရည်ရည်စီးခဲ့ကြတယ်။လာရောက်တဲ့ရောဆတ်ထားတဲ့မင်းအကြည့်လေးတစ်ချက်ကငါရင်ကိုရေတစက်လိုလာမှန်းလာတော့ငါရေချိုးဖို့မကြိုးစားခဲ့ပါဘူးမိတန်လွင်။ဟိုးအထက်ကကောင်းခင်လို တို့ချစ်ချင်းတွေဟာပြပြလွင်လွင်။ဟောဒီရေပြင်လိုတို့တန်ရောစင်ဟာကြည်ကြည်လင်းလင်း။တခုတော့လဲဝန်ခံစရာရှိပါရဲ့။ လေအစင်းမြင်းအတက်ဆိုသလိုလေပေါ်ကနေအစင်းမှာမင်းခန္ဓာကိုဟန်ချက်ပြဲရင်းရိုင်ခဲ့လို့အနီးကတိုင်နဲ့ခိုင်းမိမှဆိုလို့ငါစိုးရိမ်တကြီးပွေဖက်မိတာဒါပြဆတ်တရုတ်ဆောင်တာမဟုတ်ခဲ့ဘူးပေါ့အခုတော့မင်းကလည်းမင်းဘဝနဲ့မင်းမင်းလိုအိမ်တောင်တဲ့ဘဝမဟုတ်ပေမဲ့ငါကလည်းငါဘဝနဲ့ငါငါရွာလေးစီ မင်းဘယ်တော့မှပြန်လာမှာမဟုတ်တလို့ငါလဲပြန်မရောက်တာကြာခဲ့ပါပြီကွယ်အဲ့ဒီတုန်းကအဲ့ဒီအချိန်တုန်းကပေါ့ဒုနေယောင်အတူလော်ခတ်ကြတဲ့အချင်းလှေလေးဟာဒုနေယောင်ရဲ့ဘဝစိတ်ကန်းကိုကတ်ခွင့်မရှိတာငါမသိခဲ့ပါဘူးမိတန်လွင်